အားလုံးပဲမင်္ဂလာပါကျွန်မက English for Young Learners မှာ Ellen ဖြစ်ပါတယ်အခု Grammar Franks 1 Unit 7 Clothes ကိုလေ့လာကြမယ်စကားလုံးအသစ်လေးတွေကတော့ coat shoes hat dreads socks trousers shorts t-shirt တို့ဖြစ်ပါတယ်ဒီသင်ခန်းစာရဲ့အဓိကအရေးကြီးတဲ့အချက်နှစ်ခုကတော့ yes no questions ကို are they နဲ့တည်ဆောက်ရမယ် number 2က possessive adjective ထဲက his နဲ့ her ကိုလေ့လာကြမှာဖြစ်ပါတယ် number 1 yes no questions number 1 yes no questions ထဲမှာ are they နဲ့တည်ဆောက်ထားတဲ့မင်းကွန်းကိုမေးသွားမှာဖြစ်ပါတယ်ဒီမင်းကွန်းတွေကတော့ asks about more than one person or thing လူတဦးထဲများတာပစ္စည်းတစ်ခုထဲများတဲ့အရာတွေကိုမေးချင်တယ်ဆိုရင်တော့ are they နဲ့မေးရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ they ကအများပေါ့နော် plural ဖြစ်တဲ့အတွက်သူ့ကို verb am is are ထဲမှာ are နဲ့တွဲပြရမှာဖြစ်ပါတယ်ဥပမာ are they shorts ဘောင်းဘီတို့တွေလားသူရဲ့ short answer အဖြေတွေကတော့ yes they are no they aren't ဖြစ်တယ် no they aren't ကိုသိရမှာက no they are not ဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် what are these ဒါကဘာတွေလဲ are they socks ခြေစွပ်တွေလား yes they are ဟုတ်ပါတယ် what are these ဒါကဘာတွေလဲ are they trousers ဘောင်းဘီရှည်တွေလား no they aren't မဟုတ်ဘူး they're shorts အဲ့ဒါဘောင်းဘီတို့ဒီမှာ they are လို့သုံးထားတယ်ဘောင်းဘီတို့ကတထည်တဲ့ဘာဖြစ်လို့ they are လို့သုံးလဲဆိုတော့ဘောင်းဘီတို့မျက်မှန်တို့ပြီးတော့ဘောင်းဘီခြေရှည်တို့အဲ့ဒါတွေကသူက singular noun မရှိဘူးเนาะသူကအမြဲတမ်း plural noun အများလို့မှတ်မယ်ပြီးတော့ရိုးလေးမှတ်မယ်ဆိုရင်လွယ်လေးမှတ်မယ်ဆိုရင်သူကခြေထောက်နှစ်ချောင်းပေါ့เนาะခြေပေါက်နှစ်ချောင်းပါတဲ့အတွက်သူကို plural အဲ့ဒါကြောင့်သူကို they are နဲ့သုံးရမှာဖြစ်ပါတယ်ဟုတ်ပြီအခုက are they မင်းကွန်း yes no မင်းကွန်းကိုနားလည်ပြီးဆိုတော့ပို့ပြီးနားလည်အောင်လေ့ကျင့်ခံသွားကြမယ်Digit number 1 Take the correct short answer မှန်တဲ့အဖြေတူပေါ့နော် short answer တွေကိုရွေးရမှာဖြစ်ပါတယ် Number 1 Are they shoes ရှူးဖနက်လားဆိုတော့ Yes they are Number 2 Are they dresses ကာဝန်တွေလား Yes they are Number 3 Are they coatsကုတ်အင်ကြီးတွေလားမဟုတ်ဘူး No they aren't Number 4 Are they hats အုတ်ထုပ်တွေလား Yes they are Number 5 Are they t-shirts t-shirt အင်ကြီးတွေလား Yes they are Number 6 Are they socks ခြေစွပ်တွေလားမဟုတ်ဘူး No they aren'tနောက်သင်ခန်းစာတစ်ခုကလေ့ကျင့်ခန်းတစ်ခုက right yes they are no they aren't ဆိုတော့သူက short answer အဖြေတူတူလေးတွေကိုရေးပေးရမှာဖြစ်ပါတယ် Number 1 Are they mom's dresses အမေဤကာဝန်တွေလား Yes they are ဟုတ်တယ်သူတို့ကအမေရဲ့ကာဝန်တွေဖြစ်ပါတယ် Number 2 Are they dad's hatsအဖေဤအုတ်ထုပ်တွေလားပုံထဲမှာကြည့်တဲ့ခါမှာအုတ်ထုပ်မဟုတ်ဘူးเนาะသူက coat ဖြစ်တဲ့အတွက် no they aren't Number 3 Are they Ellison socks Ellisonဤခြေစွပ်တွေလားမဟုတ်ပါ no they aren't Number 4 Are they dad's socks အဖေဤခြေစွပ်လားပုံထဲမှာကြည့်တဲ့ခါမှာခြေစွပ်မဟုတ်ဘူးဘောင်းပြီးခြေရှည်ဖြစ်တဲ့အတွက်သူကို no they aren't Number 5 Are they Jamie's shoes
Jamie E shoe panela Yes they are Number 6 Are they mom's hat Ame E auto dwi la Yes they are လေ့ကျင့်ခန်းနောက်တစ်ခုက Look and write Allison's or Jamie's Allison apostrophe s ကိုရေးပေးရမယ် Jamie's apostrophe s ကိုရေးပေးရမယ်ပြီးတော့မိကိုရဲ့အဖြေတူလေးတွေပေါ့နော် and short answer အဖြေတူတူလေးတွေဖြစ်တဲ့ Yes it is No it isn't Yes they are No they aren't ကိုလည်းရေးပေးရမယ်ဒီထဲမှာမှတ်ထားရမယ့်အရာက masculine items of clothing ပေါ့နော်ယောက်ျားလေးဆန်တဲ့အဝတ်အစားတွေက Jamie's ရဲ့အဝတ်အစားတွေဖြစ်ပြီးတော့ feminine မိန်းမဆန်တဲ့အဝတ်အစားတွေကတော့ Allison's ရဲ့အဝတ်အစားတွေဖြစ်တယ်ဆိုတာမှတ်ထားရမှာဖြစ်ပါတယ်ဒီမှာတည်တည်ချာချာမှတ်ထားရမယ့်အရာက masculine ယောက်ျားဆန်တဲ့အဝတ်အစားတွေက Jamie's ရဲ့အဝတ်အစားတွေဖြစ်ပြီးတော့ main ကလေးဆန်တဲ့အဝတ်အစားပေါ့နော် feminine main ကလေးဆန်တဲ့အဝတ်အစားတွေက Allison's ရဲ့အဝတ်အစားတွေဖြစ်တယ် one က are they Jamie's shorts Jamie E ဘောင်းဘီတို့လား yes they are number 2ကိုကြည့်ရအောင် are they Jamie's socks Jamie E ခြေစို့လားဒါက Jamie ခြေစို့မဟုတ်ဘူးအဲ့ဒါကြောင့်သူကိုNo, they aren't. 3. Is it Allison's hat? Allison E. Otola. Yes, it is. Number 4. Are they Jamie's shoes? Jamie E. Shupanala. Yes, they are. Number 5. Is it Allison's t-shirt? Allison E. T-shirt angela. မဟုတ်ဘူးဆိုတော့ No it isn't Number 5 Is it Allison's t-shirt Allison E t-shirt လားဒါမဟုတ်ဘူးเนาะဒါ Jamie ရဲ့အင်ဂျီဖြစ်တဲ့အတွက် No it isn't Number 6 Is it Jamie's dress ဒါက Jamie E dress ကာကွန်လားမဟုတ်ဘူးเนาะဒါဆိုသူကို No it isn't လို့ဖြစ်ပါတယ် Number 2 possessive adjective အများထဲမှာ his နဲ့ her ကိုပဲလေ့လာမယ်เนาะ his ကသူ e လို့မှတ်မယ် her ကသူမ e လို့မှတ်မယ်เนาะဆိုတော့တခြား possessive adjective တွေကဘယ်ဟာလာလဲဆိုရော I က my เนาะ you က your it ကits we got our they got their he got his she got her တို့ဖြစ်တဲ့เนาะဒီ pronoun ထဲမှာ his နဲ့ her ကိုပဲလေ့လာသွားမှာဖြစ်တယ် he ကတော့ယောက်ျားလေးနှံစားဖြစ်တဲ့ boys တို့ man တို့เนาะယောက်ျားလေးတို့အမှနှံစားဖြစ်တဲ့သူရဲ့ possessive adjective ကတော့ his ပေါ့နော်ဥပမာကြည့်မယ်ဆိုရင် his trouser သူ ဘောင်းမရှိ his short သူ ဘောင်းပြီးတို့ his t-shirt တို့ဖြစ်တဲ့ she ကြတော့ girls တို့ women တို့နော် main ကလေးအမျိုးသမီးတွေမှာ she က pronoun ဖြစ်ပါတယ်ဆိုတော့သူရဲ့ she ရဲ့ possessive adjective က her ဖြစ်တယ်ဥပမာ her dress သူမကာကွန် her socks သူမခြေစို့ her t-shirt တို့ဖြစ်ပါတယ် his နဲ့ her ဒီမှာဆိုရင်ဥပမာ wear his t-shirt သူ t-shirt ဘက်မှာလဲ wear her dress သူမ dress သူမကာကွန်ဘက်မှာလဲဟုတ်ပြီအခု his နဲ့ her ကိုနားလည်ပြီဆိုတော့လေ့ကျင့်ခန်းကိုသွားကြမယ် Number 4နော်လေ့ကျင့်ခန်း Number 4က match တွဲပေးရမှာဖြစ်တယ် Number 1ကအုတ်ထုတ်သူမအုတ်ထုတ်ဆိုတော့ her ကိုသွားရမှာဖြစ်တယ် Number 2ကတော့သူဘောင်းဘီတို့ဆိုတော့ his Number 3သူမdress ဆိုတော့
her number 4သူဤခြေစွဆိုတော့ his ဖြစ်တယ်လေ့ကျင့်ခန်း number 5က write his or her သူဤသူမဤကိုပဲရေးပေးရမှာဖြစ်ပါတယ်ပုံကိုလည်းကြည့်ပြီးတော့အဖြေထည့်ပေးရမှာဖြစ်ပါတယ် number 1 this is ပုံထဲမှာကြည့်တဲ့အခါမှာအဖိုးရဲ့အုတ်ထုတ်ဖြစ်တဲ့အတွက်အဖိုးကယောက်ျားလေးဖြစ်တဲ့အတွက်သူ့ကို his လို့ his နဲ့ရေးပေးရမှာဖြစ်တယ်ဆိုတော့ this is his head number 2ဒါကဘသူအုတ်ထုတ်လဲဆိုတာအဖွားရဲ့အုတ်ထုတ်ဆိုတော့အဖွားက her ဆိုတော့ this is her head number 3ဒီအင်ကြီးကဖေဖေရဲ့အင်ကြီးဆိုတော့ဖေဖေကယောက်ျားလေးဆိုတော့ this is his t-shirt number 4မေမေအင်ကြီးဆိုတော့ this is her t-shirt number 5ဂျေမီရဲ့ဖနက်ဆိုတော့ this is his shoe ဒါက Ellison ရဲ့ဖနက်ဆိုတော့ this is her shoe လို့ဖြစ်ပါတယ်နောက်တစ်ခုက write သွားရေးရမှာဖြစ်တယ်ဥပမာတစ်ခုပေးထားတယ် number 1 they're Jamie's they're his trousers ဒါက Jamie ဤဟာ Jamie ဤဘောင်းပြီးရှေ့သူဤဘောင်းပြီးရှေ့ဒါက Jamie ဟာသူဤဘောင်းပြီးခြေရှေ့နော် number 2 it's Allison's it's her dress ဒါက Ellison ဤဟာသူမဤကာဝန်ဆိုတော့ဒီမှာနာမည်ဘေးနားမှာ apostrophe s လေးထည့်လိုက်တယ်ဆိုရင်သူရဲ့အဓိပ္ပာယ်က possessive adjective တွေနဲ့အဓိပ္ပာယ်တူတယ်ယောက်ျားလေးဆိုတော့ his မိန်းကလေးဆိုတော့ her ပေါ့နော်ကဲ number 3ဒါကဘယ်သူအုတ်ထုတ်လဲ Ellison ရဲ့အုတ်ထုတ်ဖြစ်တဲ့အတွက် it's Allison's ဆိုတော့ဒီမှာက it's her head သူမဤအုတ်ထုတ်ဒီအင်ကြီးက Jamie ဤအင်ကြီးဆိုတော့အင်ကြီးကလည်းတစ်ထည်ပဲဖြစ်တဲ့အတွက်သူကို it's Jamie's is his t-shirt number 5ဒါက Ellison ရဲ့ခြေစွပ်ဖြစ်တဲ့အတွက်ခြေစွပ်ကလည်းနှစ်စုံဖြစ်တယ်နော်အဲ့ဒါကြတော့သူကို they're Allison's they're her socks number 6ဒါက Jamie ဤအုတ်ထုတ်ဖြစ်တဲ့အတွက်အုတ်ထုတ်ကလည်းတစ်လုံးဆိုတော့ it's Jamie's it's his head တို့ဖြစ်ပါတယ်ဒီလက်ကျင့်ခန်းကမှတ်ရမယ့်အရာကနာမည်ဘေးနားမှာ apostrophe s ရှိရင် possessive adjective နဲ့အဓိပ္ပာယ်တူတယ်ယောက်ျားလေးဆိုရင် his မိန်းကလေးဆိုရင် her ဖြစ်ပါတယ်ဟုတ်ပါပြီအကျဉ်းချုပ်ကြည့်မယ်ဆိုရင်ဒီ unit မှာအဓိကလေ့လာသွားတဲ့အရာက yes no questions ကို are they နဲ့မေးတာဖြစ်ပါတယ် are they ကအများပေါ့နော်အများ they ဆိုတာအများဖြစ်တဲ့အတွက် verb be am is are ကို are နဲ့ပဲတွဲရမှာဖြစ်ပါတယ်ဥပမာ are they Jamie's shoes အဲ့ဒါ Jamie ဤ shoe ဖနက်တွေလားသူရဲ့ short answer ကဟုတ်တယ်ဆိုရင် yes they are မဟုတ်ဘူးဆိုရင် no they aren't တို့ဖြစ်တယ် number 2 possessive adjective ထဲက his သူဤ her သူမဤကိုပဲလေ့လာသွားတာဖြစ်တယ် his trouser သူဤဘောင်းဘီရှေ his shorts သူဤဘောင်းဘီတို့ his t-shirt သူဤ t-shirt အင်ဂျီပေါ့နော် she ကြတော့ her dress သူမဤကာဝန် her socks သူမဤခြေစွပ် her t-shirt တို့ဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျမရဲ့ဗီဒီယိုလေးတွေကိုဆက်လက်ပြီးတော့ကြည့်ချင်တယ်သင်ခန်းစာလေးတွေကိုဆက်လက်ပြီးတော့လေ့လာချင်တယ်ဆိုရင်ကျမရဲ့ page ကို like follow လုပ်ပေးထားဖို့မမေ့ပါနဲ့เนาะကျေးဇူးတင်ပါတယ်